Beginner တွေအတွက်တလစာ self-study plan ဒီ self-study plan ကတော့ reading, writing, listening and speaking စတဲ့ကိုယ့်ရဲ့ English စာ 4 skill လုံးကိုတလတည်းနဲ့အများကြီးတိုးတက်ခြင်းတွေအတွက်ဖြစ်ပါတယ်။ပထမပတ် Day 1 and 2 Introduction to English alphabet and basic pronunciation, practice writing and pronouncing each letter. Day 1 and 2မှာဆိုရင်အင်္ဂလိပ်အခရာတွေနဲ့သူတို့ရဲ့အခြေခံအတန်ထွက်တွေကိုလေ့လာရပါမယ်။ပြီးရင်တလုံးချင်းစီရေးပုံရင်းနှီးတဲ့အတန်ထွက်တွေကိုလေ့ကျင့်ပေးရမှာဖြစ်ပါတယ်။ဒီ plan ကအင်္ဂလိပ်စာကိုအခုမှ3ညကနေစလေ့လာမဲ့သူတွေအတွက်ရည်ရွယ်ထားတာဖြစ်တာကြောင့်ဒါကိုစလေ့လာရမယ်လို့ပြောတာပါ။ကိုကဒါတွေကိုသိထားပြီးသားဆိုရင်တော့ Day 3 and 4မှာလေ့လာရမယ့်ຢာတွေကိုအစားထိုးပြီးလေ့လာလို့ရပါတယ်။ Day 3 and 4 Start building a vocabulary list of commonly used words. Use flashcards or online resources to learn new words. Day 3 and 4မှာကြတော့အသုံးများတဲ့စကားလုံးဝေါဟာတာတွေကိုလေ့လာရမှာပါ။ဒါမျိုးတွေကိုလေ့လာတဲ့အခါ flashcards တွေဒါမှမဟုတ် online ပေါ်ကအခြား website တွေကနေလည်းလေ့လာလို့ရပါတယ်။ဗီဒီယိုရဲ့နောက်ဆုံးမှာအင်္ဂလိပ်စာလေ့လာသူတွေအတွက်အကောင်းဆုံး website တွေကိုမျှဝေပေးထားပါတယ်။ Day 5 and 6 Learn common greetings, introductions and basic phrases. Practice speaking and writing simple sentences. Day 5 and 6မှာ3လေး3ထပ်ရှိတဲ့နှုတ်ဆက်စကား မိတ်ဆက်စကားနဲ့အခြေခံသုံးနှုန်းလေးတွေကိုလေ့လာရပါမယ်။ဒီသုံးနှုန်းတွေနဲ့ speaking ကိုစတင်လေ့ကျင့်ပေးရပါမယ်။ပြီးတော့ရိုးရိုးဝါကြလေးတွေကိုတက်နိုင်သလောက်စူးစမ်းပြီးရေးကြည့်ပေးပါ။ Day 7 Review what you have learned during this week. Practice basic conversation with a language partner or record your voice with your phone. Day 7မှာတော့တပတ်လုံးမှာလေ့လာထားတဲ့အရာတွေကိုပြန်လည်လေ့ကျင့်လုပ်ရမှာပါ။ပြီးတော့ကိုနဲ့အတူစာလေ့လာနေတဲ့သူနဲ့အခြေခံစကားပြောလေးတွေကိုလေ့ကျင့်လို့ရပါတယ်။တကယ်လို့ကိုနဲ့အတူစကားပြောမဲ့သူမရှိရင်ကိုယ့်အတန်ကိုဖုန်းနဲ့ record လုပ်ပြီးလေ့ကျင့်လို့လည်းရပါတယ်။ Congratulations ပါ week 1ကိုတကယ်ချင်းအောင်မြင်စွာနဲ့ပြီးဆုံးသွားပြီဖြစ်ပါတယ်။စာလေ့လာတဲ့အခါမှာကိုကအချိန်ရနေတဲ့အချိန်ကိုမရက်လိုက်ပါနဲ့။ဒီလိုဆက်လေ့လာသွားရင်ကိုတက်ချင်တဲ့ပညာရပ်ကိုအမြန်ဆုံးကျွမ်းကျင်မှာဖြစ်တဲ့အတွက် week 2ကိုဆက်သွားလိုက်ကြရအောင်နော်။ Dutia Bad Day 8 and 9 continue expanding vocabulary by learning words related to everyday life, such as food, colors, numbers, and family members. Day 8 and 9မှာတော့နေ့စဉ်ဘဝမှာအသုံးပြုနေတဲ့စကားလုံးဝေါဟာတာတွေကိုဥပမာအစားအသောက်အယောင်နံပါတ်နဲ့မိသားစုဝင်တွေကိုပြောတဲ့အခါသုံးလေးရှိတဲ့ဝေါဟာတာတွေကြွယ်ဝအောင်လေ့လာရမှာဖြစ်ပါတယ်။ Day 10 and 11 begin practicing simple sentence structure and grammar.Learn basic sentence patterns, verb tense, present simple, past simples, and common preposition. Day 10 and Day 11မှာအခြေခံဝါကျတိဆောက်ပုံ grammar တွေကိုအရင်ဆုံးလေ့လာရပါမယ်။ပြီးရင်လေ့လာထားတဲ့အခြေခံဝါကျကိုဘယ်လိုအသုံးပြုရမလဲဆိုတာတွေ verb tense, present simple, past simple စတာတွေနဲ့အသုံးများတဲ့ preposition တွေအကြောင်းကိုလေ့လာဖို့လိုပါမယ်။ Day 12 and 13 Start listening to simple English dialogues or short videos with subtitles.Focus on understanding the context and picking up new words and phrases. Day 12 နဲ့13မှာကြတော့ရိုးရှင်းလွယ်ကူတဲ့ English စာ dialogue တွေ video တိုလေးတွေကိုစာတန်းထုတ်ပြီးစတင်နားထောင်ပေးရပါမယ်။ပါဝင်တဲ့အကြောင်းအရာတွေကိုအရင်ဆုံးနားလည်အောင်စူးစမ်းရမှာဖြစ်ပြီးတော့စကားလုံးအသစ်တွေနဲ့ phrases အသစ်တွေကိုမှတ်သားရမှာပဲဖြစ်ပါတယ်။ Day 14 Review what you have learned during this week. Practice speaking and writing sentences using new vocabulary and grammar.Day 14မှာတော့တပတ်လုံးမှာလေ့လာထားတဲ့အရာတွေကိုပြန်လည်လေ့ကျင့်လုပ်ရမှာပါ။ပြီးတော့ဝေါဟာရအသစ်တွေနဲ့လေ့လာခဲ့တဲ့ grammar တွေကိုသုံးပြီး speaking and writing ကိုလေ့ကျင့်ပေးပါ။ Congratulations ပါ week 2ကိုလည်းတကယ်ချင်းနေနဲ့အောင်မြင်စွာပြီးဆုံးသွားပြီပဲဖြစ်ပါတယ်။ key အတွက်ကိုရောက်နေပါပြီ။အခုလိုမျိုးချိန်မှာရက်လိုက်တာမျိုးလုံးဝမလုပ်ပါနဲ့နော်။ဘယ်အရာပဲဖြစ်ဖြစ်အစပိုင်းမှာခက်ခဲလေးရှိတာသဘာဝပါ။ဒီလိုခက်ခဲတဲ့အရာတွေကိုဖျက်ကျော်သွားနိုင်ရင်တော့ကိုဖြစ်ချင်တဲ့အင်္ဂလိပ်စာကျွမ်းကျင်သူတယောက်ဖြစ်လာပါလိမ့်မယ်။ဒါကြောင့် week 3မှာလည်းအခုလိုသေချာလေးလေ့လာပေးပါ။ တတိယပတ် Day 15 and 16 Read short passages or articles in English. Start with essay text and gradually increase the difficulty level. Focus on comprehensions and identifying key information. Day 15 and 16မှာဆိုရင်စာပိုက်တိုလေးတွေနဲ့ဆောင်းပါးတိုလေးတွေကိုဖတ်ရပါမယ်။လွယ်တဲ့စာကြောင်းလေးတွေကိုအရင်စဖတ်ပြီးတဖြည်းဖြည်းချင်းခက်တဲ့စာကြောင်းတွေအထိဖတ်သွားပါ။ဒီလိုဖတ်တဲ့အခါနားလည်အောင်စူးစမ်းပါပြီးရင်တော့အဓိကပြောချင်တဲ့အကြောင်းအရာတွေကိုရှာဖွေရပါမယ်။ Day 17 and 18 Practice writing short paragraphs or simple essays. Choose topics that interest you and try to express your thoughts in English. Day 17 and 18မှာကြတော့ကျမတို့စိတ်ဝင်စားတဲ့အကြောင်းအရာတစ်ခုကိုရှာပါပြီးရင်ရိုးရှင်းတဲ့ essay ဖြစ်ဖြစ်စာပိုက်လေးဖြစ်ဖြစ်စူးစမ်းပြီးရေးကြည့်ပါ
ဒီလိုရေးတဲ့အခါဖတ်သူစိတ်ဝင်စားအောင်ကိုယ့်ရဲ့အတွေးမြင်တွေကိုထည့်ရေးပေးလို့ရပါတယ်။ Day 19 and 20 Listen to English podcasts, songs or watch TV shows, movies with subtitles. Pay attention to pronunciation, intonation, and natural language usage. Day 19 နဲ့20မှာတော့သချင်းတွေရုပ်ရှင်တွေ TV show တွေကိုအင်္ဂလိပ်စာတန်းထုတ်ပြီးကြည့်ပေးရပါမယ်။ဒီလိုကြည့်တဲ့အခါမှာဒီအထဲမှာပါတဲ့လူတွေပြောတဲ့ intonation အတန်အနှိမ့်အမြင့် pronunciation အတန်ထွက်နဲ့စကားလုံးအသုံးပြုပုံထားတုပ်ပုံတွေကိုသေချာလေးအာရုံစိုက်ပြီးကြည့်ပေးပါ။ Day 21 Review what you have learned during this week. Engage in conversation with native speaker or language exchange partner to practice speaking and listening skills. Day 21မှာကြတော့တပတ်လုံးမှာလေ့လာထားတဲ့အရာတွေကိုပြန်လည်လေ့ကျင့်ခန်းလုပ်ရမှာပါ။ပြီးရင်တော့ကိုယ့်လိုမျိုးအင်္ဂလိပ်စာလေ့လာသူဒါမှမဟုတ် native speaker တွေနဲ့အတူစကားပြောလေ့ကျင့်ပေးပြီး listening တိုးတက်အောင်လေ့ကျင့်ရပါမယ်။ကဲအခု week 3ကိုအောင်မြင်စွာနဲ့ပြီးဆုံးသွားတာဖြစ်ပါတယ်။ Congratulations ပါ။နောက်တစ်ပတ်ပဲကြမှာတော့မရက်ပါနဲ့အောင်တကယ်ချင်းနေနဲ့ဆက်ကြိုးစားနိုင်ပါသေးတယ်။ week 4ကိုဆက်သွားလိုက်ကြရအောင်နော်။စတုထပဲ Day 22 and 23 Continue reading more complex texts or articles, trying to summarize the main idea and practice reading aloud to improve pronunciation and fluency. Day 22နဲ့23ရောက်လာပြီဆိုရင်တော့ရှုပ်ထွေးတဲ့စာကြောင်းတွေစောင်းပါးတွေကိုဖတ်ပြီးစာပိုက်ရဲ့အဓိကအကြောင်းအရာကိုအကျဉ်းချုပ်နိုင်အောင်လေ့ကျင့်ရပါမယ်။ပြီးရင်အတန်ထွက်တွေကိုအတန်ကြဲကြဲနဲ့ဖတ်ပြီးအတန်ထွက်မှန်အောင်ကြိုးစားပါ။ Day 24 and 25 Focus on improving grammar skills, study more advanced sentence structure, verb tense, and learn about common idiomatic expressions. Day 24နဲ့25မှာဆိုရင်တော့ grammar ကိုတိုးတက်အောင်ကြိုးစားရပါမယ်။ဝါကျတိဆောက်ပုံတွေ verb tense တွေနဲ့အသုံးများတဲ့ idiom တွေရဲ့အဓိပ္ပာယ်တွေကိုများများလေ့လာဖို့လိုအပ်ပါတယ်။ Day 26 and 27 Watch English new programs or documentaries to enhance listening and comprehension skills. Take notes on key points and discuss them with others. Day 26 and 27မှာတော့ listening and comprehension skill တွေတိုးတက်ဖို့ documentary တွေအင်္ဂလိပ်သတင်းအစီအစဉ်တွေကိုကြည့်ရပါမယ်။ကြည့်ပြီးသွားရင်သူတို့အဓိက page နဲ့ message ကိုချရေးပြီးတခြားသူတွေနဲ့ဆွေးနွေးပါ။ Day 28 Review what you have learned during this week and the past month. Reflect on your progress and identify areas that need more practice. Day 28ကတော့တပတ်လုံးမှာလေ့လာထားတဲ့အရာတွေကိုပြန်လည်လေ့ကျင့်ခန်းလုပ်ရမှာပါ။ဒါဆိုကိုပို့ပြီးလေ့ကျင့်ဖို့လိုနေတဲ့အပိုင်းလေ့လာဖို့လိုအပ်နေရလေးတွေအရှင်းသားပေါ်လာပါလိမ့်မယ်။ဒါတွေကိုသိပြီဆိုရင်ကိုလိုအပ်တဲ့အပိုင်းလေးတွေကိုပို့အသားပေးပြီးလေ့ကျင့်ပေးပါ။အင်္ဂလိပ်စာဆိုတာတစ်လတည်းနဲ့ကျွမ်းကျင်သွားမယ့်အရာမျိုးမဟုတ်ပါဘူး။အချိန်ကာလတစ်ခုတည်းပေးပြီးလေ့လာမှုတွေလေ့ကျင့်မှုတွေပြုလုပ်ပေးရပါမယ်။ဒီဗီဒီယိုကအခုမှအင်္ဂလိပ်စာစလေ့လာမယ့်သူတွေအနေနဲ့ဘယ်ကစရမလဲဆိုတာကိုလမ်းပြပေးအောင်တတ်ပါ။ဒါကြောင့်ဒီတလပြီးလဲဆက်လေ့လာပေးဖို့လိုပါတယ်။တချို့တွေကဒီလိုမျိုးလေ့လာဖို့အတွက်ဗမာလေ့လာရမလဲဆိုတာမသိတာမျိုးတွေရှိတဲ့အတွက်အခုနောက်တစ်ပိုင်းနဲ့ listening resources တွေကိုပြောပြပေးပါမယ်။ဒီအထဲမှာ application တွေ YouTube channel တွေနဲ့ website တွေပါဝင်ပါတယ်။ပထမတစ်ပိုင်းအနေနဲ့ application တွေကိုပြောပြပါမယ်။ Hello English ဒီ application မှာဆိုရင်သင်ခန်းစာတွေကိုစကားလုံးဝဟာရကျွဲဝစေဖို့အတွက် game လေးတွေညံစမ်းဗဟေတီတွေအပြင် grammar နဲ့ speaking တွေကိုပါလေ့လာနိုင်ပါတယ်။ Android ရော iOS မှာပါအသုံးပြုလို့ရနိုင်မှာဖြစ်ပြီးတော့လူသန်း90လောက်အသုံးပြုနေတဲ့ application တစ်ခုပါ။ Hello English application ကလေ့လာရေး application တွေထဲမှာနံပါတ်1ဖြစ်ပြီးအကောင်းဆုံးသင်ကြားရေး apps တစ်ခုပါ။ Tandem ကလည်းဘာသာစကားလေ့လာရေး apps တစ်ခုဖြစ်ပြီး native speaker တွေနဲ့ပါလေ့လာလို့လည်းရပါတယ်။စာနဲ့ပဲတယောက်နဲ့တယောက်အပြန်အလှန်စကားပြောသလိုတခြားသောလေ့ကျင့်သူတွေနဲ့လည်း video call နဲ့ပြောလို့ရပါတယ်။ Android iOS နှစ်မျိုးစလုံးသုံးလို့ရတဲ့အခမဲ့ application တစ်ခုဖြစ်ပါတယ်။ပိုပြီးကောင်းတဲ့ feature တွေကိုအသုံးပြုချင်ရင်တော့ဝယ်ပြီးသုံးရပါမယ်။ Fluent You စာတန်းထုတ်အင်္ဂလိပ်ဗီဒီယိုတွေရှိပြီးတော့ကိုယ့်အနေနဲ့ listening ပိုင်းနဲ့ဝေါ်ဟာရအသုံးအနှုန်းတွေကိုတိုးတက်ချင်ရင်ဒီ application မှာလေ့လာလို့ရပါတယ်။ Android iOS နှစ်မျိုးစလုံးမှာသုံးလို့ရပါတယ်။ Duolingo ကိုတော့မသိသူမရှိလောက်ဘူးလို့ထင်ပါတယ်။ဝေါ်ဟာရအသုံးအနှုန်းသင်ခန်းစာတွေ grammar, reading, writing နဲ့ listening စတဲ့ full skill ကိုသင်ယူနိုင်ပါတယ်။ Android iOS နှစ်မျိုးစလုံးသုံးလို့ရပါတယ်။ဒီ apps ကသုံးစွဲသူ100 million ကျော်ရှိပြီးဘာသာစကား40နီးပါးကိုအဆင်ပြေပြေနဲ့သင်ယူလေ့လာနိုင်မှာဖြစ်ပါတယ်။ Speaking လေ့ကျင့်ချင်တာလား grammar ကျွမ်းကျင်တာလားဝေါ်ဟာရကျွဲဝချင်တာလားဒီ application ကအလုံးစုံပြီးစွမ်းနိုင်ပါတယ်။
အခုဒုတိယပိုင်းမှာတော့အင်္ဂလိပ်စာလေ့လာတဲ့အခါအရန်အသုံးဝင်စေမယ့် YouTube channel လေးကိုမျှဝေပေးသွားပါမယ်။ English Class 101ဒါကတော့လေ့လာသူအတော်များများရင်းနှီးပြီးသားဖြစ်ကြမှာပါ။ဒီ channel ကဘာသာစကားမျိုးစုံသင်ကြားပေးထားတာဖြစ်တဲ့အတွက်ကိုသင်နေတဲ့ဘာသာစကားကိုကိုယ့်ရဲ့ level လိုက်ရှာပြီးလေ့လာရုံပါပဲ။ဒီလိုနည်းနဲ့ကိုယ့်ရဲ့ level နဲ့ကိုက်ညီတဲ့ဝေါ်ဟာရစကားလုံးတွေအတန်ထွက်တွေနဲ့မတူညီတဲ့အကြောင်းအရာတွေကိုသင်ယူနိုင်မှာဖြစ်ပါတယ်။ Rachel's English Teacher Rachel ကိုလည်းသိတဲ့သူရှိကြပါလိမ့်မယ်။သူကအဓိကအားဖြင့်အတန်ထွက်တွေနဲ့စကားလုံးတွေကိုဘယ်လိုမှန်ကန်စွာအတန်ထွက်ရမလဲဆိုတာရှင်းရှင်းလင်းလင်းသင်ကြားပေးနေကြဖြစ်ပါတယ်။ Learn English with Emma Teacher Emma ကတော့ grammar ဝေါ်ဟာရအတန်ထွက်စသဖြင့်အလုံးစုံပြည့်စုံတဲ့ဗီဒီယိုတွေကိုတင်ပေးထားတာဖြစ်လို့အရန်ကောင်းပါတယ်။ Jennifer ESL Teacher Jennifer က ESL အပိုင်းကဖြစ်ပြီးအကြောင်းအရာတော်တော်များများကိုရိုးရိုးရှင်းရှင်းလေးသင်ကြားပေးတာဖြစ်လို့သေချာလေးလိုက်လုပ်မယ်ဆိုရင်ကြိုးရှိမှသေချာပါတယ်။ English Notebookဒါကတော့အခုတငယ်ချင်းကြည့်နေတဲ့ channel ပါဒီ channel မှာ speaking ကျွမ်းကျင်တဲ့သူတွေအတွက်ဆောင်ရန်ရှာရန်နေတဲ့ grammar တွေကိုလည်းအလွယ်ဆုံးနည်းနဲ့နားလည်အောင်ရှင်းပြပေးတဲ့သင်ခန်းစာဗီဒီယိုတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်တငယ်ချင်းကအင်္ဂလိပ်စာကျွမ်းကျင်နေဆိုရင်ဒီ channel လေးကိုမဖြစ်မနေကြည့်ဖို့လိုပါတယ်။နောက်ဆုံးအနေနဲ့အင်္ဂလိပ်စာလေ့လာလို့ရတဲ့အကောင်းဆုံး website တွေကိုဖော်ပြပေးသွားပါမယ်။ BBC Learning English ဒါကိုတော့အင်္ဂလိပ်စာသင်ယူနေတဲ့လူအများစုသိကြမယ်ထင်ပါတယ်။သူကတော့တနေရာထဲမှာလေ့လာစရာတွေစုပြုံထားတဲ့ရွှေအိုးကြီးနဲ့တူပါတယ်။အင်္ဂလိပ်စာလေ့လာရေးဗီဒီယိုတွေ audio program တွေအပြင်မြောက်များစွာသောသင်ခန်းစာတွေကိုလေ့လာလို့ရပါတယ်။အင်္ဂလိပ် grammar နဲ့အတန်ထွက်တွေကိုလည်း BBC Learning English မှာလေ့လာတာနဲ့တင်လုံလောက်တယ်လို့ပြောလို့ရတဲ့အထိကောင်းပါတယ်။ Memorize ဝေါ်ဟာရတိဆောက်ပုံ grammar တွေကိုခုမှစတင်လေ့လာကြမယ့်ညီငယ်ညီမငယ်လေးတွေအတွက် Memorize မှာ online class တွေအများကြီးရှိပါတယ်။တကယ်လိုအပ်တဲ့အကြောင်းအရာတွေကိုအလကားနှိပါထိလေ့လာနိုင်တာကြောင့်အရန်ကိုကြိုးရှိလာပါတယ်။ပတ်စံပေးစရာမလိုပဲစကားလုံးတွေ phrases တွေနဲ့ sentence တွေကို native speaker တွေနဲ့အတန်ထွက်တွေနဲ့အတူလေ့လာနိုင်ပါတယ်။အကယ်၍ကိုကတခြား feature တွေကိုပါအပြည့်အဝသုံးချင်ရင်တော့တစ်လကို$8.49နဲ့ဝယ်သုံးလို့ရပါတယ်။ Invit မှာတော့အင်္ဂလိပ်စာနဲ့ပတ်သက်တဲ့ level အသီးသီးအတွက်သင်ခန်းစာတွေရှိပြီးအားလုံးကအလကားနှိပါဖြစ်ပါတယ်။အတွေ့အကြုံရှိတဲ့ဆရာကြီးဆရာမကြီးတွေကမတူညီတဲ့အကြောင်းအရာတွေ grammar ဝေါ်ဟာရအတန်ထွက်မျိုးစုံကိုသင်ကြားပေးနေတာဖြစ်လို့တော်တော်လေးအဆင်ပြေပါတယ်။ iTalki ဆိုတာကအင်္ဂလိပ်စာဆရာဆရာမအများကြီးနဲ့အလွယ်တကူဆက်သွယ်ပြီးသင်ယူလွတ်လာလို့ရနိုင်မယ့် online platform တစ်ခုပဲဖြစ်ပါတယ်။လေ့ကျင့်ခန်းနေတဲ့စကားပြောသင်ခန်းစာတွေကိုလေ့လာနိုင်ပါတယ်။ internet ရှိုံနဲ့သင်ယူနိုင်မှာဖြစ်ပြီးအကယ်၍ကိုယ်ပိုင်ဆရာနဲ့သင်ယူမယ်ဆိုမှသာပတ်စံပေးသွင်းရမှာပဲဖြစ်ပါတယ်။ဆရာတယောက်စီတိုင်းမှာမတူညီတဲ့ဈေးနှုန်းတွေရှိကြပြီးအားလုံးနှိပါကတနာရီစာတွက်ပြီးယူကြတာဖြစ်ပါတယ်။ဈေးတက်တဲ့အထက်ကဆိုတနာရီကို$4နဲ့ရရှိနိုင်ပြီးတော့ဈေးကြီးတဲ့အထက်ကဆိုတနာရီကို$80လောက်အထိရှိပါတယ်။အခုပြောပြပေးခဲ့တဲ့ website, YouTube channel နဲ့ application တွေကိုသေချာစမ်းသုံးကြည့်ပါ။ပြီးရင်ကိုယ်နဲ့တင့်တော်တာကိုရွေးပြီးစတင်လေ့လာပါ။အင်္ဂလိပ်စာဆိုတာဇွဲရှိရှိနဲ့သင်ယူမှသာပိုပြီးတိုးတက်လာမှာဖြစ်ပါတယ်။အခုပြောပြပေးခဲ့တဲ့ learning resources တွေကိုအသုံးပြုုံနေမဟုတ်ပဲအင်္ဂလိပ်စာကိုအပြင်လောကမှာလည်းအခွင့်အရေးကြုံရင်ကြုံသလိုများအသုံးပြုစေချင်ပါတယ်။ဒီဗီဒီယိုတွေက plan အတိုင်းတစ်လတည်းနဲ့အင်္ဂလိပ်စာကျွမ်းကျင်မှာလားဆိုရင်တော့အခုဒီမှာပြထားတဲ့ဗီဒီယိုလေးနဲ့ပဲပြန်ဖြေပေးချင်ပါတယ်။ဒီဗီဒီယိုထဲမှာအင်္ဂလိပ်စာကျွမ်းကျင်မှုအချိန်ဘယ်လောက်လိုလဲဆိုတာကိုသေချာလေးရှင်းပြပေးထားပါတယ်။ဒါဆိုရင်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။ See you all in the next video. Bye bye everyone.